မင်္ဂလာပါရှင်ရန်ကုန်ခေတ်တိကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုပထမအဆုံးနေကြောင်ဆောင်တပ်ဖွဲ့တွေဆုတ်ခွာလာတဲ့ရေရင်ပစ်ခတ်မှုတရင်စစ်ကောင်စီဖြေရှင်းတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရခိုင်ပြည်နယ်ကတိုက်ပွဲတွေကြောင့်ဆုတ်ခွာလာတဲ့နေကြောင်ဆောင်တပ်ဖွဲ့ဝင်တွေလိုက်ပါလာတဲ့ရေရင်ကိုရေတပ်ကပစ်ခတ်ခဲ့တဲ့တရင်ပေါ်စစ်ကောင်စီကတုံ့ပြန်လိုက်ပါရယ်မောင်တော်မျိုးကနေဆုတ်ခွာလာကြတဲ့နေကြောင်ဆောင်တပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေကိုစစ်ကောင်စီရေတပ်ကလက်မခံဘဲ၆လမ်းပစ်ခတ်ခဲ့တယ်ဆိုတဲ့ဗီဒီယိုဖိုင်တစ်ခုonline လူမှုကွန်ရက်ပေါ်မှာထွက်ပေါ်လာတဲ့ပတ်သက်လို့ VOA ကမေးမြန်းကြရမှာစစ်ကောင်စီကမနေ့ကပဲ바이바လူမှုကွန်ရက်ကနေဖြေကြားခဲ့တာပါလုံခြုံရေးတပ်ဖွဲ့တွေနဲ့မိသားစုဝင်တွေကိုအလဲကျတဲဆောင်ပေးတဲ့အချိန်ကန်းကခွင့်ပြုချက်မရဘဲချင်းကပ်ဖို့စ조사ခဲ့တဲ့ဆက်လေးကိုမကတ်ဖို့ပြောပေမဲ့ဂျာတီဥရုဆိုရနေပြီးလိုင်းတန်လေတန်ကြားမှာပြောမရဖြစ်နေတာကြောင့်လက်နက်ငယ်နှစ်ချက်ပြစ်ဖောက်ပြီးကန်းကိုပြန်ခိုင်းခဲ့တာဖြစ်တယ်လို့ပြောပါတယ်နေကြောင်ဆောင်လေးနဲ့နေကြောင်ဆောင်ကိုရဲ့လက်ကျန်တက်ဖွဲ့ဝင်တွေဆုတ်ခွာချင်းဆက်လီနဲ့တင်မောကြီးသွားတာကိုကန်ထိုးတင်မောကအတက်မခံပဲတနက်နေ့ပြစ်ခဲ့တယ်လို့နေကြောင်ဆောင်တက်သားတို့ပြောဆိုနေတဲ့ဗီဒီယိုဖိုင်အွန်လိုင်းပေါ်မှာမနေ့ကပြန့်နှံ့ခဲ့တာပါကန်ထိုးရင်မာလိုက်ပါလာတဲ့လုံခြုံရေးတက်ဖွဲ့ဝင်တွေနဲ့မိသားစုတွေဟာယခုအခါစစ်တွေမျိုးကိုရောက်သွားကြပြီလို့လဲစစ်ကောင်စီရဲ့တုံ့ပြန်ချက်မှဖော်ပြထားပါတယ်ရှိခိုင်းပြည်နယ်တွင်လက်ရှိဖြစ်ပေါ်နေတဲ့တိုက်ပွဲတွေမှာစစ်ကောင်စီဘက်ကစစ်ရှုံးမှုအများပြားနဲ့ရင်ဆိုင်နေရခြင်းအိန္ဒိချင်းဘင်္ဂလားဒေ့ရှ်နိုင်ငံဘက်ထွက်ပြေးခိုလုံသွားကြတဲ့တပ်ဖွဲ့ဝင်တွေရှိသလိုတချို့တပ်ဖွဲ့ဝင်တော်တော်များများကလည်းစစ်ကောင်စီကိုကဲထုတ်နေရတဲ့အခြေအနေဖြစ်ပါတယ်။ဒီတော့တွင်ရှိခိုင်းပြည်နယ်မှာဖြစ်ပွားနေတဲ့တိုက်ပွဲတွင်ဖမ်းဆီးရမိသူတွေနဲ့လက်နက်ချတဲ့စစ်ကောင်စီတပ်ဖွဲ့ဝင်ထောင်ချီရှိကြောင်းအာရခတပ်တော် AA ကကြေညာထားပါတယ်။ရခိုင်ပြည်နယ်ကတိုက်ပွဲတွေတွင်အိန္ဒိချင်းဘင်္ဂါဒေ့ရှ်နိုင်ငံနဲ့ထွက်ပြေးသွားကြတဲ့စစ်ကောင်စီလုံခြုံရေးတပ်ဖွဲ့ဝင်130ကျော်ကိုလည်းဇွန်လ9ရက်နေ့ကမြန်မာနိုင်ငံကိုပြန်လည်လွှဲပြောင်းပေးခဲ့ကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့တရုတ်အစိုးရကအကြမ်းဖက်စစ်ကောင်စီထံသို့ကင်းလက်ရေရင်6စီးပေးအပ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်ကောင်စီထံသို့တရုတ်နိုင်ငံအစိုးရကကင်းလက်ရေရင်6စီးပေးအပ်လိုက်ကြောင်းရန်ကုန်တရုတ်တန်ရုံကထုတ်ပြန်ပါတယ်ဇွန်လ17ရက်နေ့မှာတရုတ်အစိုးရကမြန်မာနိုင်ငံသို့ကူညီထောက်ပံ့သောကင်းလက်ရေရင်6စီးကိုရန်ကုန်မြို့မှာအောင်မြင်စွာလွှဲပြောင်းပေးအပ်ကြောင်းအဆိုပါစီမံကိန်းဟာ2018ခုနှစ်ဇွန်လမှာမြန်မာနိုင်ငံအစိုးရကတရုတ်နိုင်ငံထံသို့တရားဝင်အဆိုပြုခဲ့ပြီး2020ပြည့်နှစ်သမရရှိချင်းဖြင့်မြန်မာနိုင်ငံခရီးစဉ်အတွင်းအဆိုပါစီမံကိန်း၏လဲလှယ်မှုစာလွှာကို2ဦးနှစ်ဖက်လက်မှတ်ရေးထိုးခဲ့ကြောင်းရန်ကုန်တရုတ်တန်ရုံရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တရုတ်နိုင်ငံကကိုဗစ် -19 ကပ်ရောဂါစတဲ့အခက်အခဲများကိုကြော်လွှားကာရေရင်များကိုအချိန်မီထုတ်လုပ်ပို့ဆောင်ပေးခဲ့ကြောင်းအဆိုပါကင်းလက်ရေရင်များဟာရေချောင်းပို့ဆောင်မှုဘေးကင်းရေးရေပေါ်ရှာဖွေကယ်ဆယ်ရေးနဲ့ရေရင်မြစ်ကာကွယ်အသုံးချမှုလုပ်ငန်းများမှာအသုံးချနိုင်ကြောင်းသိရပါတယ်။တရုတ်မြန်မာနှစ်နိုင်ငံကယခုတစ်ချိန်ကင်းလက်ရေရင်လွှဲပြောင်းခြင်းမှာအစပြု၍တရားဥပဒေစိုးမိုးမှုစွမ်းရည်တည်ဆောက်ခြင်းဆိုင်ရာပူးပေါင်းဆောင်ရွက်မှုကိုနှက်ဆိုင်စီပြီးလောင်းကစားလိမ့်လည်မှုမိုးရစ်ဆေးဝါးစတဲ့နိုင်ငံဖြတ်ကျော်ရာဇဝမှုများကိုအဆက်မပြတ်နှက်ဆိုင်စွာတိုက်ဖြတ်သွားကကမ္ဘာလုံးဆိုင်ရာလုံခြုံရေးအစီအမံကိုမြန်မာနိုင်ငံမှာအကောင့်ထည့်ဖို့ခြင်းကိုတက်ကြွစွာမြင့်တင်ဆောင်ရွက်ခြင်းနှစ်နိုင်ငံဘုံအကျိုးစီးပွားကိုကာကွယ်ဆောင်ရှောက်သွားမည်ဖြစ်ကြောင်းရန်ကုန်တရုတ်တန်ရုံကဆိုကြောင်းသိရှိရပါသည်ဆလတ်တင်ဆက်ပေးမယ့်တဲ့ရင်ကတော့နမိတ်မကောင်းလို့ဆိုကမြို့အမိပြင်းစင်ပြီးတနည်းအကြမ်းမှာကံပိုက်တီမြို့ကိုစစ်ကောင်စီလက်လွတ်ရတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။တရုတ်ဘာသာဝေါ်ဟာရအရာနမိတ်မကောင်းတဲ့အဓိပ္ပာယ်ထွက်နေတယ်လို့ဆိုကစစ်ကောင်စီကမြို့အမိပြင်းစင်တတ်မှတ်တဲ့ကံပိုက်တီမြို့ကိုမနေ့ကညနေပိုင်းမှာကချင်းလွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်တွေကတင်ပိုက်ထိန်းချုပ်လိုက်ပြီးလို့ကချင်းစစ်ရေးတရင်ချင်းမြစ်တို့ကအတည်ပြုပါရယ်။KIA ပူပေါင်းတပ်တွေဟာဝိုင်းမော်မျိုးတွေကစရုံးပြူဟာကိုအပါဝင်ဝိုင်းမော်ကံပိုက်တီလမ်းမော်ကစစ်ကောင်စီစကန်အားလုံးကိုမနေ့ကညနေပိုင်းမှာအပြီးသက်သိမ်းယူပြီးခဲ့တဲ့နောက်မှာနောက်ဆုံးကျန်နေတဲ့ကံပိုက်တီစကန်ကိုလည်းဆက်လက်သိမ်းပိုက်ခဲ့တာလို့ကချင်းစည်ရေးသတင်းရှင်းမြစ်ကပြောပါရယ်။ဒါပေမဲ့မြို့ကို KIA ကသိမ်းပိုက်ထိန်းချုပ်လိုက်ပြီးဆိုတာနဲ့ပတ်သက်ပြီးအသေးစိတ်အခြေအနေတွေကိုတော့မသိရသေးပါဘူး။တရုတ်မြန်မာနယ်စပ်မြို့တစ်မြို့ဖြစ်ပြီးဂုံတွေးရေးစခန်းလည်းရှိတဲ့အဲ့ဒီမြို့ကိုအရင်ကကံပိုက်တီမြို့လို့တရားဝင်သတ်မှတ်သုံးဆွဲပေမဲ့2023ခုနှစ်ဖေဖော်ဝါရီလအတွင်းမှာတော့ကံပိုင်တီမျိုးအဖြစ်ပြောင်းလဲသုံးဆွဲဖို့စစ်ကောင်စီကပြင်ဆင်တတ်မှတ်ခဲ့ပါတယ်။မူလအမည်ဟာတရုတ်ဘာသာအရ6သွေးပြည့်စည်တဲ့နေရာဆိုပြီးအဓိပ္ပာယ်ရနေတာကြောင့်မြန်မာဝေါ်ဟာရအရကံကောင်းခြင်းပြည်တော်စုပိုင်ဆိုင်ခြင်းတည်ငြိမ်ခြင်းတည်တံ့ခြင်းအဓိပ္ပာယ်တွေပါဝင်တဲ့မျိုးအမည်ဖြစ်အောင်ဆိုပြီးမျိုးအမည်ပြင်ဆင်လာလို့စစ်ကောင်စီကဖော်ပြခဲ့ပါတယ်။ဒီလိုအမည်ပြောင်းလဲသုံးဆွဲဖို့ကိုကချင်းပြည်နယ်အခြေဆိုင် NDAK ပြည်သူ့စစ်ကောင်ဆောင်ဦးစခုံတင်ရင်ကတင်ပြခဲ့တယ်လို့လည်းစစ်ကောင်စီကဆိုပါတယ်။မျိုးအမည်ပြောင်းလဲသတ်မှတ်တဲ့နောက်ကံပိုက်တီမျိုးဟာဖွံ့ဖြိုးတိုးတက်တဲ့နေဆန်းမျိုးတစ်မျိုးဖြစ်လာတော့မယ်လို့လည်းစစ်ကောင်စီကကြွေးကြော်ခဲ့မှုကြောင့်သိရှိရပါဗျ။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့
မောင်တော်မျိုးကစစ်ကောင်စီတပ်ဖွဲ့ဝင်များလာဆောင်မရပဲအသက်ဆုံးတိုက်ခိုက်နေရတဲ့တရင်ချောင်းကိုတင်ဆက်ပေးပါမယ်။စစ်ခိုင်ပြည်မောင်တော်မျိုးနေကစစ်ကောင်စီတပ်ဖွဲ့များအထူးသဖြင့်နေချောင်းတန်းနခခတပ်သားများလာဆောင်မရပဲရှိရန်အတွက်အသက်ဆုံးတိုက်ခိုက်နေရကြောင်းကာယကံရှင်မိသားစုဝင်များထံမှသိရပါရယ်။မောင်တော်ဒေသတို့လက်နက်ခဲရပို့ဆောင်နိုင်ပြီးလာဆောင်ဝေချမပေးကြဘဲအထက်ရရှိများကအကြောင်းမျိုးမ
Bebu, Dona Lao Shini Bi Lazamiara, Lazamiare Tapuin Tawa Lao Shide, Pajama Bira Le Miro. We de Lare Sidemo, Duru Oko, Gandu Mia de Lupiore, Lene Kayan with our Bonine, Lazam with our Bonai Mu, Taipuego, at the Sombi Diniare Hupiovare. So Lashi and Niga Mondo de Dago, Gandu Sidemo Mia Yashi Ladole, Lazam with Yama Bashibe, Luna Miago, we call you Dazam Diavare. Be it a laning egal lazang with yat the wago, tapwe we meet us whom yat and be a tammy hoop yodole, Jenny Chendi lazang with yam mayashi deta, now ten nakaka meet us away and mute the meter uga pioware. Be me pionida a yan tani be a coo tati le be ramashibu, be get it, don't lazo lauga, laza be me, keep be we account be masolo be like dee, a good thing we got women are debu, chesa tajara la balaro matido hoop yoware. Nakaka midazu wimya, laza toyare niyama, nakaka dayemyaga toyuyabi, lazang wimyama, sitwim yoga dayin toza tama shita, nakaka midazu wimyaga sovare. Sikansi, nakaka dapwe wimya, midazu wimyama, maundoni sitwim yure malaysi delu, shangone de chania dita mya malaysi jabi, lagaunuye muta myago, laza mya jawi, inga tebi niyajang soza tishiavare. Nakaga chowne, gogo, araka tato e, think by life you pitole, yentes again a tapwe with the choma, nakaka titon lidoma, tetre a kuane, shini cha chow the avare. Nakaka line, goga so qualare, janeci tapwe wemyane, mitazo wemyama, being a nature by drinka, mount omune, a late tanto, kanji and e pelebiama, sali take mau kevare, sali take mau yi, kaling and une, shame in ule, pilema, piausong get down to shiavare. Mondo de Dago, Lenne KM Yada, Bosan IB, Lazang, we go Mabi Zawe, a tet Yashim Yaga, a cham yum yu piani de lo, Mondo Nakaka, Mitazuim Yaga, Piovare. Sona she and Niga, Mondo de Dago, Gandu de Momia Yashi Ladole, Lazang with Yama Bashi Chang Tiavare. Lazaga, Nakaka Nine Nago Pire, Nakaka did only Tago Mabibu, Dona Laushini be Lazamayara, Lazamayare, Tapuinga, Amyaji Shide, Pajang Mabira, Lero Matibu. သူတို့ပြောတာကတော့ငွေသေးလာတဲ့စစ်တဲမော်ကမရောက်သေးဘူးလို့ပြောတယ်။အဲ့ဒီတဲမော်တွေကလက်နဲ့ခဲရနေကြပို့နိုင်တယ်လာဆောင်ငွေကြမပို့နိုင်ဘူးဟုမောင်တော်နာခကမိသားစုဝင်တအူကပြောကြားကြောင်းသိရှိရပါတယ်။